အမေမင်္ဂလာကျွန်တော်တော့စင်မီထက်ဖြစ်ပါတယ်ပေါ့နော်ကျွန်တော်ဒီနေ့ကျွန်တော်ရဲ့ပချီကာကိုကျွန်တော်အပိသက်မှာဖြစ်ပါတယ်အပိသက်မယ်ဆိုတော့ကကျွန်တော်ပချီကာကဒီဟိုတာမန်ပချီကာဟုတ်ပေါ့နော်ဒီဖျားဖြစ်စင်ဖျားဖြစ်စင်ကိုကျွန်တော်ကရေးရတာပေါ့နော်ကျွန်တော်အရှိမာတွေရေးထားရတယ်ရှိပေါ့ဒါပေမဲ့မရိုက်ဖြစ်တဲ့အသေးချာလေးမရိုက်ဖြစ်လိုက်တဲ့ဟာတွေရှိတာပေါ့နော်ဆိုတော့ကဒီခုကြတော့ဘူပိုင်ကလည်းနော်အော်ဒီဆိုတော့ဒီခွေးင်းကလည်းဒီကားကလည်းကျွန်တော်ကဆွဲထားတာအရင်ကြိုက်တော့လေးကျွန်တော်အဲကားတိုင်းလည်းလို့တော့ကျွန်တော်ကြိုက်ပါတယ်ဒါပေမဲ့အားမရတဲ့ကားဆိုတော့မရှိပါဘူးဒါပေမဲ့ဟိုကားတိုင်းကတော့ကျွန်တော်အကောင်းဆုံးဖြစ်ကျွန်တော်လုပ်ထားတာပေါ့နော်ဆိုတော့ကအဲဒီဒီကားကိုဒီနေ့ပြီးတက်မယ်ဒီဗီဒီယိုမှာကျွန်တော်ပြီးတက်မယ်ကျွန်တော်နာမည်ကျွန်တော်ထိုးမှာပေါ့နော်ကျွန်တော်နာမည်ဆိုတော့ဒီပတိဆိုင်ပေါ့နော်ဆိုင်ပေါ့ကျွန်တော်ထိုးမှာပေါ့နော်ဆိုတော့ကအားလုံးမဆောင်အဆုံးထိလိုက်ကြည့်ပေးကြပါဦးခင်ဗျာanother cool ကပြီးတော့ကျွန်တော်ကျွန်တော်ကဒီ YouTube တင်ပေါ့เนาะကျွန်တော်ရဲ့ဒီ social media တွေမှာကျွန်တော်ကဒီကျွန်တော်ရဲ့အနုပညာလက်ရာပေါ့เนาะအနုပညာလက်ရာနဲ့ပတ်သက်ပြီးတော့ကျွန်တော်ကဒီမကြခဏတင်နေရှိတယ်ပေါ့เนาะကျွန်တော်ဒီလိုမျိုး video ရိုက်ပြီးတော့တိတ်ပြီးတော့မတင်ဘူးပေါ့เนาะဘာလို့လဲဆိုတော့ကျွန်တော်တို့ကဒီမြို့မှာနေရတဲ့သူတွေပေါ့ကျွန်တော်တို့ကနေမှာနေရတဲ့သူတွေနေမှာနေရတဲ့သူတွေနေမှာမှကျွန်တော်တို့ခြေရွာတွေမှာနေရတဲ့သူတွေဆိုတော့ခြေရွာမှာနေတဲ့အရာသာဟိုဆိုတာကဒီခြေရွာမှာနေရတဲ့အရာသာဆိုတာကျွန်တော်တို့ခြေရွာမှာနေပူတဲ့သူတွေပဲတိမှာပေါ့နော်ဆိုတော့အရင်ကြီးလဲပရက်ရှာမရှိဘူးပေါ့နော်ဆိုတော့ကဟိုကျွန်တော်ကဒီပချီကိုကျွန်တော်ကဟိုဆွဲတာတော့ကြာပြီကျွန်တော်အခုအသက်session 19နှစ်ပေါ့เนาะဒီလာဒီပြီးခဲ့တဲ့ဆန်းလာပိုင်းတော့ကျွန်တော်19နှစ်ပြည့်သွားတယ်ပေါ့เนาะဆိုတော့เนาะဆိုတော့ကကျွန်တော်ကျွန်တော်ကတခြားဘာလုပ်သေးလဲဆိုတော့ကျွန်တော်ကဒီပကြီးအပြင်ကိုကျွန်တော်စိတ်ဆုံးဝါဒနာရေပေါ့เนาะကျွန်တော်စိတ်ထဲမှာတည်တည်တည်နေတဲ့အားတွေပေါ့เนาะကျွန်တော်အရန်ဟိုဘယ်လိုမဆိုအရန်လောက်လာလို့ရှိရင်အများကြီးပြုတ်နေတာပေါ့เนาะဘာပါရှိမလဲဆိုကျွန်တော်တချင်းဆိုရတာတကယ်တချင်းဆိုတာတော့မှကျွန်တော်ကြိုက်တဲ့တခြင်းမှာကျွန်တော်ဆိုတာတခြင်းနဲ့တော့ကျွန်တော်မဆိုဘူးပညာရရမဲ့တခြင်းကိုကျွန်တော်ဆိုတာပေါ့အများအပြားကျွန်တော်ကတခြင်းနဲ့ပတ်သက်ကျွန်တော်မြန်မာတန်စင်ကိုပို့ပြီးတော့ဆိုတယ်မြန်မာတန်နဲ့တခြင်းကြီးတွေမဟာဂီတတွေခက်ခက်တွေကျွန်တော်ဟိုဆိုတာပေါ့ဆိုတာဒီတခြင်းပေါ်မှာစိတ်ဝင်စားတာလည်းပါတယ်တမိုင်းတစ်ခုလို့ကျွန်တော်စိတ်ဝင်စားတာလည်းပါတယ်ဒီခြင်းရဲ့အနှစ်သာရတွေတရားသားတွေကိုကျွန်တော်ကခံစားခြင်းနဲ့ပြုလို့ရှိရင်လေးလာချင်းနဲ့စီးဘူးချင်းတော့အဲ့ကနေမှပညာရေးလိုချင်တာပေါ့နော်အဲ့တော့ခက်ခဲအရာတွေပဲကျွန်တော်လုပ်ရတာကြိုက်တယ်ဆိုတော့အဲ့လိုမျိုးဆိုတော့ဟိုသိပြီးတော့ဟိုညွှန်းလုံးနိုင်တဲ့ဟာကိုကျတော့သိပြီးတော့စိတ်ဝင်စားဘူးပေါ့နော်အဲ့လိုပြောလို့ကြီးကြဲတယ်မသိမှနဲ့အဲ့တော့ကျွန်တော်ကဒီပကြီးဆွဲတယ်ပကြီးဆွဲပြီးလို့ရှိရင်ကျွန်တော်ကအရင်ဒီတချင်းဆိုတယ်တချင်းဆိုရပြီးလို့ရှိရင်ဆောင်းတီးရပေါ့နော်မဆောင်းလို့ရှိရင်ကျွန်တော်ဆောင်းတီးရပေါ့နော်ဆောင်းတီးရတဲ့ချင်းနေပါပါရည်ပေါ့နော်ပြီးလို့ရှိရင်တော့ကျွန်တော်တင်နေအတွက်ပေါ့နော်ကျွန်တော်ပကြီးတင်နေရှိတယ်ပေါ့နော်ပကြီးတင်နေအတွက်ကျွန်တော်ကတင်နေစာလေးပြုတ်ရက်ခဲ့ရပါပြီဆိုတော့ကဗီဒီယိုရှိသွားမှကြောက်လို့ကျွန်တော်နောက်ပိုင်းကျွန်တော်ကြောက်နေပြီကျွန်တော်ပြပြရမယ်နော်ဆိုတော့ကအခုလောလောဆယ်ကျွန်တော်ဆွဲထားတဲ့ပကြီးကားပေါ့နော်ဒီဖေမြတ်စွာဘုရားအလောင်းတော့ကျွန်တော်တို့ဒီတော့မထွက်ခင်မှာနမိတ်ကြီးလေးပါမြင်တဲ့အခင်ပေါ့နော်ကျွန်တော်ဒါဆွဲထားတာဖြစ်ပါတယ်ဆိုတော့ကကျွန်တော်ဒီဒီချလေးကျွန်တော်တို့ကြောက်တုံးတရုံမှကျန်တော့တယ်ကြောက်တုံးတရုံကိုကျွန်တော်အပိသက်ပဲအပိသက်ပြီးနောက်ခါကျရင်ကျွန်တော်နာမည်ထိုးပါမယ်ပြီးတဲ့ခေတ်လေးကြည့်ပြပါဦးနော်အဲ့တော့ကျွန်တော်ကဒီကျွန်တော်နာမည်ကစင်မင်းထက်ပေါ့နော်စင်မင်းထက်ဆိုတော့စင်မင်းထက်လို့ပဲကျွန်တော်ထုတ်မှာပေါ့ဆိုတော့ဒီရေဒူးကလောက်နာမည်လေးကျွန်တော်တတ်တော့ဘူးစာရေးရဲ့ဆိုတော့ပြည်ဆွဲရမ်းဆိုတော့ကျွန်တော်ကဟုတ်အရန်ကြီးစေးကအရန်ကြီးပြစ်သွားလို့ရှိရင်မလိုက်တော့ဘူးဒီလားအဲ့တော့ကျွန်တော်ကစေးကိုမပြစ်မကျဲလေးပေါ့အဲစာရေးလို့ကောင်းမဲ့နေထားမျိုးကျွန်တော်ကလုပ်လိုက်အပေါ့ကျပေါ်တော့ကျွန်တော်တခါကြီးစကားမပြီးစကားမပြီးဘူးเนาะအမြမြန်မာစကားပြောတတ်တယ်တခါကြီးကြိုက်မပြီးဘောเนาะအဲ့တော့ကျွန်တော်
သွားရေပေါ့နော်ဟောကျွန်တော်ရဲ့ပကြီကားရေတော့ပြီးသွားပါ යි ခင်ဗျာအရင်ပြောပါတယ်ဘရကကျွန်တော်ပကြီကျွန်တော်ဆွဲတဲ့ပကြီကားရေပေါ့ပကြီကားပကြီဆိုတာတော့အကောလုံးပဲပေါ့နော်ကျွန်တော်ခဲပြီးရှိမယ်ဒီစကက်ချ်လာရှိမယ်ဒီဝါတာကလာရှိမယ်ဒီအပိုင်တစ်ပိုင်းရှိမယ်ပေါ့နော်ဆိုတော့အားလုံးပဲအားလုံးကျွန်တော်ဆွဲတဲ့မြတ်ပကြီတွေအားလုံးကိုသဘောကျနှစ်ချိုက်တယ်ဆိုလို့ရှိရင်ကျွန်တော်ရဲ့ဆိုရှယ်မီဒီယာတွေဖြစ်တဲ့ဒီမှာပေါ့နော်ကျွန်တော်ပြတ်ထားပြီပေါ့နော်ဒါတွေကိုသွားပြီးတော့အဲ follow လုပ်ထားတယ်ဆိုလည်းလုပ်ထားတယ်ပေါ့နော် follow လုပ်ထားရတယ်ဆိုလို့ရှိရင်လည်း follow လုပ်ထားပြီးလို့ရှိရင်အဲ party team ပေါ့နော်ပြီးတော့ likely တွေပေးနေပေါ့ပေါ့ဒါအဲလူတယောက်ကိုကျွန်တော်တို့ကသဘောကျတယ်ဆိုတာကဒီလူဖန်တီးထားတဲ့အနုပညာတွေကိုသဘောကျတယ်ကိုနုပညာကိုသဘောကျတာပေါ့နော်လူတယောက်လူကိုသဘောကျတာမဟုတ်ဘူးဒီလူဖန်တီးလိုက်တဲ့အရာတွေကိုသဘောကျတယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီလူအတွက်တစ်ခုခုအော်ကျွန်တော်အသိမှတ်ပြုတဲ့အနေနဲ့ကျွန်တော်ဒီ kick at social media case ဆိုတော့ social media မှာပဲကျွန်တော်တို့ကဘယ်ပြောမလဲဆိုတော့ဒါတွေကပြလို့နိုင်ပါလေဆိုတော့ပြတဲ့ခါကျတော့ရှင်ကျွန်တော်အဲဟိုကိုတိုက်နှစ်သက်ရပါဘောเนาะကျွန်တော် share ခြင်းလဲ share မယ်ကျွန်တော်တို့ဟို like ပေးခြင်းလဲပေးပါဘောเนาะအဲတိုက်ရလို့လို့ရပါတယ်ဆိုတော့ကအားလုံးကြည့်ပေးကြရဲကျွန်တော်ရဲ့ပကြီးကိုတိုက်နှစ်သက်ကြရဲအဲကျွန်တော်ဝါဝတနာရှင်တွေမိတ်ဆွေတွေညီငယ်ညီမငယ်အဖိုးတွေမတော်မတဲ့ဆက်ဆရာကြီးအားလုံးသိစက်မြစ်ကြအားလုံးကိုတော့အဲကာဝရထားပါတယ်ချစ်စွတ်ခြင်းပါတယ်ခင်ဗျာဆိုတော့ကျွန်တော်နောက်ထပ်ဗီဒီယိုရိုက်ဖြစ်တဲ့ဆိုလို့ရှိရင်ကျွန်တော်အဲထပ်တင်ပြပါမယ်ခင်ဗျာ